ဦးနေကိုဝင်ပြောကတော့နာမည်ဦးလေဦးလာဝင်ခါဦးလာဝင်ဘယ်ရောက်ကမှနေလဲဦးတော့ငါသိတယ်ကိုရိုင်းနေကိုကျွန်တော်ကြောက်လာတယ်ဒီလိုမျိုးရောက်တယ်ပဲဒီကမ္ဘာမှာခါခေါ်လာကြောက်ပြီးတော့အပပြန်တောင်းလို့ရှိတယ်ဒီလိုချိန်မှလေအခုဖြစ်အတော်ကြောင့်လည်းခမောက်ခတ်မှဆိုးရတယ်။ဒီနေ့ကတော့တောင်းတော့ဖုံးတိုင်ဝင်လူတယ်။လုံမမဖြစ်ကောင်းတဲ့အရာတွေတို့88ကျော်ငါနောက်ဆုံးလေးတက်ကိုကြောင်းသားပါ။နော်ရန်ကုန်ကနောက်ဆုံးလေးပေါ်တယ်ကြောင်းသား။ဟုတ်ပြီလား။ဒါခေးတယ်။ဒီချောက်လည်းမဟုတ်ဘူး။ဒီအတွက်ကြောင့်ရှိရဘူးလေ။ဒီလိုဖြစ်တိုင်းဟိုကပေါက်ပြပေါ်လာတတ်တယ်။နော်တို့တရားစစ်စစ်ကြည့်ပါမယ်နော်။ဟုတ်ပြီနော်။အခုတော့ဘာလဲဒီစမ်းကြောင်းမှာနေရဖြစ်နေတယ်ကျွန်တော်ဒီစမ်းကြောင်းပဲကျွန်တော်လာခဲ့ရတာကျွန်တော်ဒါကျမ်းတော့လည်းဆိုရတယ်အခုကျမ်းဆိုတာကဒီအစီအစဉ်ပေါ်နေတယ်တော့ပေါ်လာတာဒီတော့ဟုတ်ပြီနော်။ဘာလဲ။ဟုတ်ပြီကျွန်တော်ဟိုစတာနော်ဖဲတော့အခုလိုတောင်းကြည့်အပ်ပြီးတော့ကျင်းလို့နှမွေရက်ကွက်ထမှာတခုလုံးလည်းမှာကျွန်တော်ပူနေတာခုနကတော့ကျွန်တော်နယ်လေးနေလာတယ်ဟာရောက်နေမလို့မနိုင်ဘူးပြောတယ်အဲ့ဆိုယူခေါ်တယ်ငါသွားမယ်အဲ့တော့မဟုတ်ဘူးကွာကိုသားစီလို့ဟိုကိုစားတို့တို့စီစဉ်နေပြောလိုက်ပြီထွက်လာပြီဆိုโอเคဟုတ်နော်ဟုတ်ပါပြီလားတော့လည်းဘောတော့ပဲယူပါတော့ပဲဘောတော့ပဲနာမည်လမ်းနံပါတ်တွေကျွန်တော်ကလည်းရက်ွက်အများနဲ့အဲ့နဲ့အခုဖြစ်မှာသိဆိုရတာလေရက်ွက်ကြည့်ကြတော့လို့ကြတော့လက်ခံတယ်ဟိုအဲ့တော့သူ့ကိုလည်းပြောပါတယ်ဟုတ်ကဲ့တို့လည်းရတယ်စက်မပြတ်ကြည့်ပေးတယ်လေးပေးမယ်ဆရာခါရင်စစ်စစ်ကျွန်တော်ပြောပြီးသားမိသားခင်ဗျားတို့စမ်းကြောင်းသားဟုတ်ချင်မှာဟုတ်ပဲကျွန်တော်စမ်းကြောင်းသားစမ်းကြောင်းမှာမွေးတယ်စမ်းကြောင်းမှာကြီးတယ်စမ်းကြောင်းစကမ်းမှုလုပ်တယ်ရှင်းပြီလားဒီမှာဒီမှာရှားပါလေနော်ဘယ်တော့မှစမ်းကြောင်းကိုပြည့်စည်ရပြည့်စည်နင့်နာမလုပ်ဘူးဆိုတော့ဟုတ်လားโอเคနော်88မှာနောက်ဆုံးနေ့ရက်ဂုတ်ခပေတာတက်ကူကြောင်းသားနော်ဒေးတက်တာစာပေးစာမဟုတ်ဘူးဒီအလုပ်တွေကိုတို့တတိတုံနဲ့ပါဝတ်တက်ခဲ့ဘူးတဲ့လူဆက်လက်ပြီးတော့ဆောင်ရွက်သွားမယ်ဆိုတဲ့ချက်တော့ပြောပြရအောင်တို့စစ်စင်းမယ်လေစစ်စင်းမယ်ဘာတွေပေါ်လာမလဲပေါ်တဲ့အတိုင်းဥတွေဆောင်ပေးမယ်ဘာမှမရှိပြတဲ့ထောင်ကဘယ်လိုအတိုင်းတာကိုမလုပ်သေးဘူးကွာစစ်စင်းမှာစစ်ချအဲ့ဒါတော့နော်ဟုတ်ပြီလားညစမ်းကြောင်းအချိန်လေးကျွန်တော်ပြောပြရအောင်ညစမ်းကြောင်းမှာဖြစ်ညတော့ဒီလိုပေါ့ညတော့စမ်းကြောင်းမှာ10နာရီခွန်းဆက်တော့မှာတုံးတိုင်ခေါက်ကြပြီးတော့ဟာဟိုမောင်ဖမ်းနေဒီမောင်ဖမ်းနေဆိုတော့အတိုင်ထွက်လာကြတယ်တကယ်တမ်းကျတော့လက်ချီတန်းဆက်တာပေါ့ပြောရင်စမ်းကြောင်းမှာအသက်ကြီးပေါ့ဟိုအသက်90ဓာတ်ပတ်ချတယ်ဆိုတော့ငါတကယ်ချင်းနေများတယ်အဲ့အောင်ဘစ်စကန်ဝိုင်းနေပြီဆိုတော့ဂျပန်ကြီးတို့ဘာလို့လဲငါတကယ်ချင်းနေပေါ့ကွာဒါလည်းဆိုမင်းတို့လည်းဘုတော်မှာသူ့မှာဂျပန်ကြီးတို့ဘာလို့မောင်ကြီးတို့စိတ်ကြီးတို့ကငါတကယ်ချင်းနေငါတကယ်ချင်းနေအဲ့အောင်ဘစ်စကန်ဝိုင်းဆိုငါတို့ပါလာရအဲ့အောင်မဟုတ်ဘူးငါရှိပါဘူးမရှိဘူးဘာလို့ငါစမ်းကြောင်းသားဆိုငါ့ကိုတကယ်ချင်းစိတ်နဲ့မေးတာစခန်းမှုနဲ့ဗာစိတ်တော့မဟုတ်ဘူးအမရှိဘူးပြောပြလိုက်တယ်အဲ့တော့မှဖြစ်နေဆိုဟိုနားမှာလူဖမ်းနေလို့ဟိုနားတောင်းဆရာဝန်ဖမ်းသွားလို့ဟိုနားဗာလဲဆရာဝန်ဖမ်းတော့ခေါ်လာတာပြက်နေဒါပေမဲ့စမ်းကြောင်းမှာဘာမှမရှိဘူးစမ်းကြောင်းပတ်သက်ငေါ့ပဲပေးပါငါစမ်းကြောင်းတော့ဒီမနေ့ဒီဟာကိုရက်ကွက်ပြောတဲ့အခြေအနေမှာဘယ်လိုရဲစခန်းကအရေးယူဆောင်ရလဲမနေ့ကသတင်းကြားခြင်းပေါ့နော်သတင်းကြားခြင်းရန်စပြီးတော့သွားဖို့သတင်းကြားတဲ့အချိန်မှာတို့အဲ့လိုကြားပြီးဆိုအချိန်မှာနယ်ရင်းကိုထွက်လိုက်တယ်တိတ်ပြီးတော့ငါပရဟိတကားနဲ့နယ်ရင်းနဲ့ယူခေါ်လာခဲ့လမ်းမှာကျတော့အများမြင်ရဲခိုင်းတော့မသိတော့ဘူးဆိုတော့ကြတော့ဟောဖျားပြောရဲဆိုတော့အရောက်ဝကြီးနေမို့လို့ပရဟိတကားကြီးနေမို့လို့လာခေါ်တာလက်မခံဘူးသူပြောတာကဲအဲ့ဆိုငါသွားမယ်ရဲကားသွားမယ်ဆိုတော့မှမြို့နယ်အုပ်ချုပ်မှုနဲ့ခုနကိုတန်းစင်လို့ကိုစန်းသေးလို့အဖွဲ့တွေပေါ့အဲ့ဆိုကျွန်တော်တို့ပြောကြည့်ရုံပဲဆိုတော့မင်းတို့ရှိတာပြောတာပဲအဲ့တော့အခုတို့ပြောရတော့ငါတကယ်ချင်းနေဒီဟာဟိုဟာတွေကငကိုတွေကရှေ့တည်တဲ့တကယ်ချင်းနေနော်ဒါတွေကသူတို့ကိစ္စငါကိစ္စတွေပဲနေကြကြတာကိုသူတို့ကိုယ်တိုင်ဝိုင်းဆောင်ပြီးတော့ဒီရောက်လာပြီးအေးချမ်းပေါ့ကွာနောင်လဲဒီဟာရှိနေသူတွေပေါ့နော်အခုကဂျားကာလာမှာသူတို့တွေပဲငါ့ကိုကူညီမှာပါသူရှေ့နေဆက်ကလည်းသူတို့ပဲဟုတ်ပြီနော်ဒီဘက်ကျတော့တကယ်ချင်းဆက်ဟုတ်ပြီနော်โอเคတော်တယ်ဟုတ်လားတော်တယ်ညပုံးနေလိုက်မထွက်ကြအောင်ဟုတ်ပြီနော်ဟုတ်လားဒါတွေကတော့အများတန်းစခန်းမှာဒီကိုမောင်နှမလိုနေကြတာပိုလေးရပေါ့ကွာအခုသူတို့အသက်တိုင်းငါတက်တန်းစကန်ဦးရသွားတာစစ်ဆေးမယ်စစ်ဆေးမှသူပေါ်ပေါတဲ့တိုင်းဆောင်ရွက်မယ်လို့ပြောပါတော့ကျွန်တော်တို့အနေနဲ့လည်းစကန်ဘလို့စစ်ဆေးတယ်ဘလို့ပေါ်ပေါလာတယ်ဘလို့ရေးဆိုကျွန်တော်တို့လည်းဒါစဉ်းစားပြီးတော့ကျွန်တော်တို့လည်းဒါဝိုင်းပူပေါင်းဆောင်ရွက်ပေးသွားမှာပါနော်ဒီတိတင်ပါလေဒီကြပါဒီလိုမျိုးစိတ်ကျဉ်းမှုရောက်ဘူးတော့ဖန်တီးပေးပါဟမ်ဒီလိုမျိုးစိတ်ကျဉ်းမှုရောက်ဘူးတော့ဖန်တီးပေးပါမယ်စိတ်ချပါအဲ့ဒီဟာဘူး
အမှန်တရားတွေလုပ်ပြီးမယ်ဆိုတော့စစ်ကျင်တော့ငါလိုက်မပေါ်ဘူးအမှန်တရားလုပ်ပြီးမှာ အဓိကကျွန်တော်ကအမှန်တရား မင်းတို့လည်းဒါတို့ရက်ကွက်ပြန်ဖြတ်စည်းတဲ့လူငါတို့ရက်ကွက်ပဲဒုက္ခပဲလို့ဖြစ်မလားလို့မင်းတို့သိချင်ပါငါကလည်းဒါကိုလုပ်ပါတော့စမ်းချောင်းသားလို့ပြောပြီးပြီကွာဒီကိစ္စโอเค ဒီဒီမှာလည်းကျွန်တော်အော်မင်းပေါ့ โอเคပါဗျာ ကျွန်တော်တို့ဟိုက FN ဖွင့်ပြီးရင်တော့ကျွန်တော်တို့ကြည့်ကြပါမယ် အပေါ်မဲတော့မသိသေးဘူးကွာအပေါ်ကမသိသေးဘူးနော်အပေါ်ကမသိသေးဘူး ကျွန်တော်ဖြစ်တယ်တို့မေးပြီးရစီစပါးပါအခါရောက်ဖြစ်တယ်အဲ့ဒီ ဟိုအဲ့ဒါကျွန်တော်ပြောမယ် FN အဲ့ဒါ ဆိုတာကတိုက်တန်းနဲ့ရဲ အခါရောက်ဖြစ် စစ်စင်းကြီးမှာ FN ကို ဖြစ်ရမှာဟုတ်တယ်ဟုတ်တယ် အဲ့တော့ကျွန်တော်စောင့်ကြည့်လို့ရ ဆောင်းကြည့်လို့ရတယ်အခုအခါရောက်ဖြစ်တယ်နော်အဲ့တော့ပြီးကျွန်တော်အဲ့အခါရောက်တော့ခါနော်ကျွန်တော်လည်းလက်ရှိနေကျွန်တော်တို့နော်ကျွန်တော်ရှိနေတယ်ခါလေးစစ်စစ်ခိုင်းတာအားလုံးငါပြီးလို့ရှက်လာ လက်ရှိရောပေါ့ဆရာနာမည်နဲ့ဆရာဟိုပါပေါ့ဒီရှင်းတွေကထပ်တန်းရှင်းနေလားဟိုတရားလွှတ်တော်ရှင်းနေလားဆက်ပြီး ကျွန် ဆက် တော်နာမည်ကဦးကျော်သေးပါတရားလွတ်တော်ရှင်းနေ ဟုတ်ကဲ့ဟုတ်ဆရာဟိုဒီနေ့ပေါ့အဲ့ဆရာတို့ဒီစမ်းချောင်းဒီဝေလို့ဝန်မြောက်ရက်ကမှဖမ်းမိတဲ့လူတွေကိုဒီရဲစခန်းသွားရတာပေါ့လက်ရှိဘယ်လိုမျိုးဆောင်ရွက်နေလဲဆိုတာပြပြပြီးတော့ လက်ရှိကတော့စကောက်ကြောင့်တာဝန်ရှိတဲ့အတိုင်းဆောင်ဟိုအပ်ပေးထားတယ်ကျွန်တော်ပြည်သူကတော့စကောက်ကိုအပ်ရမှာပဲအဲစကန်ကနေမှသူစစ်စစ်ပေါ်ပေါ်တိုင်းဆက်လက်ဆောင်ရွက်မယ်ဆိုတာကိုကျွန်တော်တို့စဉ်ဆက်မပြတ်ကြည့်မယ်ပေါ်ပေါ်လာတဲ့အတိုင်းအရေးယူရှိမရှိကိုကျွန်တော်တို့စောင့်ကြည့်မယ်စကန်ကဥပဒေနဲ့အညီမဆောင်ရွက်ရင်ကျွန်တော်တို့စကန်ကိုကျွန်တော်တို့ဥပဒေနဲ့ညီဆောင်ရွက်ကျွန်တော်တို့ပြအားပေးမယ်ဥပဒေနဲ့ညီဆောင်ရွက်ရဲဆိုရင်ဘယ်လိုပြည်တယ်ကြခဲ့ဆိုကျွန်တော်တို့ဆက်လက်စောင့်ကြည့်တော့ပါမယ် ဟုတ်ကဲ့ဟုတ်ကျေးဇူးပါရှင်ဟုတ်အကဲအနေနဲ့ပေါ့ဟိုရက်ကွက်အနေနဲ့ရောဒီကိစ္စပေါ့ဘာဘယ်လိုသဘောထားတယ်ဘာတွေဆက်ပြီးစောင့်ကြည့်ပါမယ်ဆိုတော့ပြပြပြီးပါအောင် ကျွန်တော်တို့အနေနဲ့ကတော့အခုဒါကျွန်တော်တို့ညတော့ကဘယ်သူနိုင်ပြလဲကျွန်တော်တရားဖြစ်เสียဒီတော့ကျွန်တော်ဖမ်းပြီးပါဖမ်းပြီးတော့ကျွန်တော်တာဝန်ရတယ်ပြည်သူရဲစခန်းကိုလာဖို့တဲ့အချိန်မှာနောက်ပိုင်းတော့မေကပြည်သူရဲတောင်းဝင်တာဝန်ရှိပါအဲ့တာဝန်ကမှန်ကန်မှုရှိမရှိဆိုတော့ကျွန်တော်ကလည်းစောင့်ကြည့်ပါကျွန်တော်တို့ဖြစ်စေခြင်းနဲ့အမှန်ကတော့အမှန်တရားတိုင်းကိုပြည်သူရဲတွေကစောင့်ရပေးနေတယ် ကျေးဇူးပါ အိမ်လိုက်တာရောစေကတော့မနေ့ကဒီဝေလူဝန်စမ်းချောင်းဝေလူဝန်မြောက်ရက်ကွက်မှာရက်ကွက်ကဝိုင်းပြီးဖမ်းမိထားတဲ့သူ၃ဦးကိုဒီရှေ့နေတွေဒီရက်ကွက်ကတာဝန်ရှိသူတွေကဒီစမ်းချောင်းရဲစခန်းကိုလာရောက်အနှံလိုက်ပြီးဖြစ်ပါတယ်ရှေ့နေတွေရဲ့နောက်ပြီးတော့ဒီရက်ကွက်နေပြီးတော့ရဲစခန်းကဘယ်လိုဆက်ပြီးစစ်ဆေးဆောင်ရွက်သွားမယ်ဆိုတာကိုစောင့်ကြည့်သွားမယ်လို့ပြောပါရခင်ဗျာ